똥 달려야 해, 다 이겨놓으면. 맞아, 뭐만 했을 때 짜오면. 따라. 민호 디나사가 소야 타가 모조리가 비주네 어찌 예머리 도주인이네. 에이 따라. 나피비네 아로와 재미다. 재미다. 야. 那你前面原来来给，哎，还有谁考虑的？这么容易搞定个，龙王我们稀有了。大呗，大呗。Hello, hello, hello, 喂，没个喇叭，听哪个了呢？宝马瑞标的曼迪亚江古吉亚马皮巴的 ，Let's go。牛哥啥别墅，那俺是八大爷个呢，那那爷。啊，对嘛呢？对对呢，牛哥啥别墅爷了呢？ကောင်းနာမည်ကတော့တကြောင်လေးတော့မြန်မာနိုင်ငံထွက်ရလံမြေပုံချမ်းပေါ့ဒီစာအုပ်လေးကကျွန်တော်တို့တိုင်းပြည်ငြိမ်းချမ်းရေးအတွက်အထောက်အကူပြုမယ်လို့ကျွန်တော်ယူဆတယ်လေအဲဒါကြောင့်ဒီစာအုပ်လေးကိုရေးလိုက်တာပါရေးတဲ့အဓိကတော့ငြိမ်းချမ်းရေးရစေချင်လို့ပါနော်ဟုတ်တယ်တကယ်ဆိုတော့ကျွန်တော်ကဟိုစာရေးစရာလည်းမဟုတ်ပါဘူးဒီစူရဘူးလည်းကျွန်တော်ကမမျှော်မှန်းခဲ့ဘူးပေါ့နော်ဒီလိုကြီးလူစားလို့နော်လူစားလို့ဒီကျန်တဲ့လေရေးခဲ့တာမဟုတ်အဲနောက်တော့ပြောတယ်တိုင်းပြည်ငြိမ်းချမ်းစေလို့တဲ့စိတ်နဲ့ဖြည့်ဆင်းလို့မရတဲ့တချို့သောပြဿနာတွေရှိတယ်လေနော်ဒါတွေကိုဘယ်လိုနီးလန်းနေနဲ့ဖြည့်ဆင်းရအောင်မလဲဆိုတာမျိုးဒါလေးကိုကျွန်တော်ရေးရတာအဲရေးတာတော့အဓိကရည်ရွယ်ချက်ကငြိမ်းချမ်းရေးဖြစ်တဲ့အတွက်ဒီစုရတော့ကျွန်တော်ကဒီစာအုပ်လေးကအဲ့ငြိမ်းချမ်းရေးအတွက်အသက်ဝင်လောက်စားလာပါစီလို့ပဲဆူတောင်းတယ်အာသူငယ်တွေစာဖတ်ဖို့လိုတာပေါ့ကိုဖတ်တဲ့စာအုပ်အပေါ်မှာအဓိကတော့ thinking ပေါ့နော်ကိုအတွေးအမြင်တွေရအောင်စာပေတွေကနေပြီးတော့မှတိုင်းပြည်အတွက်ဘယ်လိုအကျိုးပြုနိုင်မလဲအဲလူငယ်တွေဒါကိုစဉ်းစားဖို့လိုတာပေါ့အဲတော့လူငယ်တွေစာဖတ်စစ်ချင် A few moments later အဲကျွန်တော်ဒီ energy အစိုးရလက်ထက်ကမိသားစုတွေမှဈေးမမြင့်ခင်ဗျာโอเคโอเคจูเปียวล่ะเนาะไอ้ NLD let เนาะมีตาคามีตาคานี่ซีมซีมเต็ดคินกะบ่เนาะซีมเต็ดคินกะเนาะไอ้ไอ้ลง3เมตรกะ3ม้องเว้ยรอบจ้ะตุงตองควายเนาะไอ้ไอ้ลง3ม้อง3ม้องเว้ยรอบจ้ะตุงตองควายเนาะเนี่ยดิอสูรากะมีตากะนี่ဈေးမြင့်လိုက်တဲ့အချိန်โอเค LLD အစိုးရကမီတာခကိုဈေးမြင့်လိုက်တဲ့အခါမှာဘယ်လောက်ကျလဲတလောက်ခုနှစ်တောင်းခွဲနဲ့စစ်တောင်းကြမှာကျခုနှစ်တောင်းခွဲနော်ခုနှစ်တောင်းခွဲနဲ့စစ်တောင်းကြနော်စစ်တောင်းကြကြတယ်တဲ့နော်အဲအကောနဲ့တောင်းတယ်အဲအကောနဲ့အဲအဲအကောကတော့ဟိုအမှန်တရားတော့အပေါ်ကိုအလုံးကြီးမတုံးဘူးအမှန်တရားတော့မိသားစုတစ်ခါဆိုဆွေတာတုံးတာပေါ့ဒါပေမဲ့အဲယာကွန်တော့တုံးတယ်ကျွန်တော်သမီးတရားကအဲယာကွန်အဲယာကွန်တုံးတယ်နော်အဲ့လိုမျိုးကိုခံလိုက်ပါလားဆွေတာကတော့ဘလောက်ပဲတုံးတုံးအဲ24 hour လက်စစ်မီလာနေတာအာ24 hour နော်24နာရီလက်စစ်မီလာတယ်လေနော်လက်စစ်မီလာတယ်24 hour ပါဗောနော်ခုနှစ်တောင်းဝဲနဲ့စစ်တောင်းကြပဲကြအေးခနေ့အခု energy အစိုးရ sorry ဒီဘက်အခုနော်အခုအတူပြောတော့မယ်အခုအပလက်ထက်မှာနော်အပလက်ထက်မှာဘယ်လောက်ကြတယ်လဲဖြေးစမ်းပါဦးနိုင်ငံရေးအပြောင်းလဲနဲ့မိကြလာမဖတ်တော့တဲ့အချိန်မှာဘယ်လောက်ကြတယ်ရှင်ဘယ်တော့ကြလဲမိရလဲမလားတစ်ချက်လားတစ်ချက်အဲကိုနဲ့မတော့ဘူးအေးဟိုအခုဒီတာကအရင်ကျက်တော့အရင်ညာနေတော့ဘာလဲဘာမတော့ဘူးမတော့မလားပဲအေးအခုမိရလဲမလားတစ်ချက်လားတစ်ချက်လဲအေးအခုဆိုလုံးဝကိုမလာတော့လားတော့ဘလော့ကုံလဲပြောတသိန်း3ပေါင်းနဲ့တသိန်း4ပေါင်းရမှာကြဒါတိမတသိန်းတုံတောင်းနဲ့တသိန်းလေးတောင်းကြမှာကြတယ်လေနော်အဲ့တောင်းဆန်းစုကြည်လက်ထက်မှာနော်ကခုနှစ်တောင်းနဲ့စီတောင်းကြကြတယ်နော်အဲ့ဒါ24နာရီမီလာတယ်လေနော်အခုကမလာတစ်ချက်လာတစ်ချက်နော်မလာတစ်ချက်လာတစ်ချက်တသိန်းတုံတောင်းနဲ့တသိန်းလေးတောင်းတသိန်းခွဲပေါ့ကွာနော်အဲ့မှာခုနှစ်တောင်းနဲ့ဆစ်တောင်းနဲ့အမှကြတဲ့ဥစ္စာကမိတာလာမဖတ်တော့တဲ့အချိန်မှာမိရလည်းမလာတဲ့ချက်လာတဲ့ချက်ကိုလည်းဘာမှမတော်တဲ့အချိန်မှာ
တသိန်းသုံးသောင်းနဲ့တသိန်းလေးသောင်းကြမှာအမြဲတမ်းကြာဒီလူကပေါ်မနော်ပေါ်မအကြီးစားစောနာနော်စာပေရှုတော်ရတယ်ပေါ်မနော်ဒီလူကပေါ်မအကြီးစားနော်အဲ့လိုပေါ်မတသိန်းဒီတော်မှာအဲ့လိုနော်ပြောနေပြီနော်စောင့်ပါလေကျွန်တော်တို့ကမပြောကြည့်ဘူးခင်ဗျားတို့နိုင်ငံတော်အစိုးရကလည်းလူကြီးများများခင်ဗျားတို့အဲ့ဒါတွေနိုင်အောင်ခိမ့်အေးခင်ဗျားတို့ဒီလိုမျိုးမလုပ်နဲ့ကျွန်တော်တို့ကတော့အမှန်တမ်းပြောရင်တော့စောရကတက်နေတာမဟုတ်ဘူးเออกูต้องเอาจ้าตินน่ะส่งมั้ยเออชื่ออุ๋ยได้ไลน์น่ะมั้ยเค้าจะสนิทจะลงเออตาไว้เลยโอ้มีตาล่ะไม่ทับกูหมั่นไปแล้วก็ก้องน่ะไม่ทับกูมีตาล่ะไม่ทับกูมีตาล่ะแพ้แม่หลูแล้วไม่ซื้อขึ้นมาอ่ะพี่อ่ะเออเนาะตูပြောတာมีตาล่ะแพ้แม่หลูแล้วไม่ซื้ออูทีมบาเด้เออมีตาสายแล้วยาแล้วส่งเออซื้อไลน์เลยสิบ้าแล้วไม่ต้องมีอ่ะมะล่ะจะล่ะจะเออ24 hour มีอ่ะล่ะพี่รอมาโกตลอด3เนี่ยรอมา9000 10000มาจ้ะดามีตาก้าได้ตัดพี่มาเนาะเออมีตาก้าได้ลงมาไม่ตัดกันอ่ะโอเอนเนอร์จิซวยแล้วเนี่ยจนเราได้3000เว้ยแล้วกว่าจ้ะเออมีตาก้าได้ตัดวาระเฉยมาโก9000 10000มาจ้ะเออมีอ่ะ24 hour ล่ะเออ24นายตาเลยเนาะอะหูมาล่ะจะล่ะจะเอออะหูไลฟ์ပြောเลยนะมีแซ่มาพี่ပြောเลยนะตะนาก็เจอเลยအခုမီးလာနေတာဟုတ်အခုမီးဆက်မောင်းကြီးပြောနေတာအဲ့ဒါလေနော်အပတာချေခွိုင်းပြီနော်အပတာချေခွိုင်းပြီအဲအခုမီတာကတက်ဆောင်လို့စီတသိန်းနဲ့3000တသိန်းနဲ့4000အဲ့ဒီကြားထဲမှာအမြဲတမ်းတော့အင်းဘယ်လိုလဲခင်ဗျားတို့နိုင်ငံတော်အစိုးရလူကြီးများခင်ဗျားတို့နိုင်အောင်ထိန်းလေခင်ဗျားတို့တရားဝင်ပြောရမှာအေးနိုင်အောင်ထိနေနော်တရားဝင်ပြောတာကျွန်တော်ဖအာမနေရဲ့အာဖအာမတူနေနော်ဖအာမနော်ဖအာမနော်ခဏလေးအရင်ကြီးဆောင်ရွက်ပေးပါအေးနိုင်ငံလုံးကဖြစ်နေတယ်ကျွန်တော်တအိမ်နေဖြစ်တာမဟုတ်ဘူးအေးဒါပဲတရားတော့မားကောင်းနေတယ်မိသားမဆောင်တဲ့လူတွေလည်းရှိတယ်ဘယ်လိုလဲပဲအားအားတွေပေါင်းပြီးတော့ကျွန်တော်တို့လည်းထည့်ရတာဘယ်လိုလဲခဏလေးပြန်စဉ်းစားကြည့်ဦးအေးမိသားမဆောင်တဲ့ကောင်လည်းမိရလာပဲအဲသဘောပြန်လာလားမလာလားသူကိစ္စပဲကျွန်တော်ကိစ္စမဟုတ်ဘူးကျွန်တော်တို့ကဒီလောက်တော့ရဒီလောက်ကြတယ်ဆောက်တာပဲလေအဲဒါမဲ့မကြဟိုမသေးရပဲနဲ့ခင်ဗျားတို့မှားပေါက်ပြီးတော့မှခင်ဗျားတို့တခြားလူတွေမဆောင်တာတို့ဆောက်တာတို့ဒါမျိုးလည်းရှိနိုင်တယ်လေအဲဒါကိုကျွန်တော်တို့လည်းပေါင်းခဲတာမျိုးကြတော့တော့မကောင်းဘူးဖြည်းဖြည်းလုပ်ပါဖြည်းဖြည်းလုပ်ပါအေးမပြောကြည့်နဲ့ဒီကောင်လက်ခံနေဗျာအာဒါပဲဘာဖြစ်သွားပြီတိုင်းကြီးကအေးဘာဖြစ်သွားပြီလဲဘယ်လိုလဲခင်ဗျားတို့ပါခေါ်လဲအားပေးခဲ့တာပဲအခုမှအပြစ်မပြောဘူးအာနာထိနေအာနာသိနေအပြစ်ထိနေပြီပဲခင်ဗျားတို့အားလုံးတည်ဆုတင်တယ်ဒါကြောင့်တိုင်းကြီးကိုကယ်တင်တယ်လို့ပဲသဘောပေါက်တယ်နိုင်အောင်ထိလေအာနိုင်အောင်ထိလေနော်ငါတို့ဒီမှာအသက်နဲ့ရှင်ပြီးတော့ပြောနေရတာတတ်မဲ့ကောင်အိတ်ရှိရောက်လာဆန်တကားတော့ခတ်တာလို့အေးဆန်တကားတော့လေးလုံးခတ်တာအာလေးလုံးပဲနော်အေးစီစီပြရဲကြည့်တယ်ဒီရည်ပြောအေးပြင်မထွက်ရတမဖွင့်ပြည်ရဲ့အေးအဲ့ကြည့်တယ်အိတ်ရှိဒီရောက်လာဆန်တကားအစ်ရှိရောက်လာဆင်းလာမသိဘူးအေးအဲပေါက်ကြရဖြစ်နေတာလေအများကြီးရှိတယ်ကျွန်တော်တို့ကတော့အမှန်တမ်းပြောရင်တိတ်မပြောကြည့်ဘူးတချို့ကိစ္စကြီးเออตัวตัวเราตีเลยเนาะอมันตายติไม่เปล่าจริงหมดเลยเนาะสวยซีแม่ดูแลชื่อหนูเลยเนาะนะเราอารมณ์ของเราบอกขึ้นน่ะเราโคตรแตกกูเลยเออบดุออกมาไม่ยอมกินแล้วมาอ้ากูได้เออเค้าเราโคตรแตกกูเลยเว้ยอาทิตย์นี้ไม่กล้าให้เค้าเราโหเออตัวอาทิตย์นี้ไม่กล้าเลยอืมแม่ดูว่าลากาก่อนสิเออฮ่าตัวเราเนี่ยโหมานี่อ่ะอ้วกนี่ว่ะเออปอมาเดี๋ยวพอยแล้วตัวปอมาอจีซาปอมาอจีซาปอมานี่แหละพวกนี้ใส่แจ๊ดออกมาแล้วตาเมื่อปู่ตัวยะเลยสกาเนี่ยยังเปล่าลงไม่อ่ะเออกูต้องตัดลงยาในเคสอะไรอะก็ต้องตัดลงยาในอันใดเปล่าลงไม่อ่ะเออมาแล้วก็ปอมานี่แหละใส่แจ๊ดจ่าออกมาตาเว้ย
မင်းတို့ဒီနတ်ဆက်ကအစိုးရအထက်ကဗိုလ်ချုပ်တွေကပြည်သူနဲ့အောက်ခြေရဲဘော်တွေကိုထိုးကျွင်းနေတယ်။အေးဒါပဲ။တဖေးဖေးနဲ့ငါတို့ကချိန်မိလာပြီ။ချိန်မိလာပဲ။ Mate American Great Again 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 Okay ဒီမှာငမင်းပြောတဲ့ဟာပဲဆက်နားထောင်ရအောင်နော်။တူလဲပေါ်မှာပဲ။တူလဲပေါ်မှာပဲ။နော်ဒါမဲ့သူပြောတဲ့အမှန်တရားကိုနားထောင်ကြည့်အောင်နော်နားထောင်ကြည့်အောင်ပြည်သူလဲလူပဲအစိုးရလဲလူပဲတူတူလဲတသားလဲအဲ့လိုသွားကျင်တာဒါပေမဲ့ respect တော့ရှိရမယ်။ဘာရှိရမလဲကိုယ့်ထက်ကြီးရဲ့လူကိုလေးစားရမယ်။အေးလေးစားခံကျင်တဲ့လူကလည်းပြည်သူလေးစားထိုက်အောင်နေရမယ်။အေးအပအမင်းအောင်ဆိုင်ကိုပြောတာနော်လေးစားခံကျင်တဲ့လူကလည်းလေးစားထိုက်အောင်နေရမယ်တဲ့နော်။ဟောသွားပါအရွယ်တစ်ခုပြောင်းအောင်တော့ပါ။အရွယ်တစ်ခုပြောင်းအောင်ပါ။အေးပြောင်းတော့မယ်ပြောင်းတော့မယ်ပြောင်းပြီးစနစ်မပြောင်းရင်ဘာမှမဖြစ်ဘူး။တော့လူတွေကပြောင်းသွားစနစ်ကပြောင်းမသွားဘူးအရွေးကရွေးမသွားဘူးအားလုံးကနည်းနည်းလေးဟဲ့အောင်မင်းစကားပြောတာထိမ့်ပြောတော့မင်းကဟာဟာဘာပုံမှန်နဲ့ဆွဲလိုက်မယ်အမှန်တရားကြီးပြောက်သွားအေးအများကြီးပြဖြစ်နေတာတော့ကျွန်တော်တို့လာပြီးသားလာခဲ့အမ်ကျွန်တော်တို့ပြောချင်တယ်လာခဲ့ထောက်ထားနဲ့လာခဲ့ကျွန်တော်အထောက်ထားနဲ့အမ်လုံနေတာဖြစ်တယ်ပဲလာခဲ့အေးဘယ်သူပဲလာခဲ့လာခဲ့ဇူနီဘိုင်းဝင်မလာနေအောင်အရက်ဝင်နေလာခဲ့ပြည်သူလူထုကြားထဲမှာနေကြည့်လိုက်အဲ့လားကိုယ်တိုင်သိပါနော်ပြည်သူအကြောင်းသိချင်တယ်နော်သူပြောတာမှန်တယ်သူပြောတာမှန်တယ်နော်ပြည်သူလူတို့ကြားမှာနေမှာပြည်သူရဲ့ဒုက္ခအစိုးရဝန်ထမ်းအခြေခံအောက်ခြေလူအစိုးရဝန်ထမ်းအခြေခံအောက်ခြေလူတွေရဲ့ဘဝနော်တက်တီတဲကိုလာတယ်ဟဟာရက်စကနေလို့လာတယ်လူကြီးချင်းရုံးမှာသွားပြီးတော့ဘာမှမသိရအောင်ဒါရင်တော့တိုးတိုးတိတ်တိတ်နဲ့လာမသိပဲနဲ့လာပြီးစုံစမ်းကြည့်အကုန်ပေါ်လိမ့်မယ်ဒါအစိုးရဘက်မှာအရက်ဘက်မှာကြည့်လိုက်အရက်ဘက်အစိုးရဘက်မှာကြည့်လိုက်နော်ဘယ်လိုတွေဘယ်လိုလုပ်နေရဆိုရင်ဟဟာကိုကိုကိုဘာသူမှအတိမပေးမနဲ့ရှုပ်ဝက်စုံစမ်းကြည့်လိုက်အဲ့မှာနိုင်ငံတော်ရဲ့ကိုကဘာပြောင်းလဲရမှာလဲဘလို့ပုံစံမျိုးသွားရမှာလဲဆိုတော့သိပါဟိုလူဒီလူတင်နေရတော့နိုင်ငံကမရဘူးဘလို့ဆက်ကုတ်ကတ်တယ်လို့ပဲဘာလို့လဲညီမနိုင်ငံမှာကကျွန်တော်ညီမနိုင်ငံကျွန်တော်ညားပြောတယ်လို့ပေါ့လူတော်တွေအများကြီးရှိတယ်လူကောင်းတွေနဲနေတာဒါအမှန်ဆုံးပဲတစ်ဖက်ကလည်းအပြစ်ပြောလို့မရဘူးကိုဘက်ကလည်းကိုဘက်ကမှန်းနေတစ်ဖက်ကိုပြစ်ပြောလို့ရတယ်ချင်းချင်းလေးပဲတချို့ပြောကြတယ်อ่าตักกูดีเฉยมาบ่มาပြောလို့မရဘူးမကောင်းတဲ့កောင်မကောင်းလားပြောကျွန်တော်ကတက်မတော့အဖွဲစည်းတစ်ခုလုံးပြောနေရမို့မကောင်းတဲ့កောင်ကိုနာမည်နဲ့တက်ပြောတာဒါပဲဒါပဲဒါတော့အမှန်ပဲเนาะဒါတော့အမှန်ပဲပေါ်မရီဖက်မှာလဲเนาะအမှန်တရားကြီးပြောလာကြပြီเนาะအမှန်တရားကြီးပြောလာကြပြီဟောပါအဲ့လိုကောင်မျိုးจ้างအကြက်ဖက်လဲအဲ့လိုပဲအကြက်ဖက်ကိုလည်းလုံးတဲ့កောင်ပြောတာမလုံးတဲ့កောင်ကြီးလည်းအများကြီးပဲเนาะတချို့နေရာတွေမှာလက်နဲ့ကန်ယူပါလို့လက်နဲ့ဒီခွက်ထားပြောအေးချမ်းနေနေပြောအချိန်ဆောက်နေកောင်ကြီးလည်းအများကြီးပဲเนาะအဒီချိန်မှာတော့တက်ကုန်ပြီခံစားရကျွန်တော်တက်မိသားသူဗျာဟုတ်လားဒုက္ခပေါင်းစုံကိုခံစားရအသက်တွေပြေးဆက်ရကျွန်တော်တက်မိသားသူအဲဟုတ်လားဘာမှဆန်စားခွင့်မရှိဘူးအဲတက်မိသားသူကြီးခြေခွိုက်ပြီနော်ခြေခွိုက်ကြပြီနော်နော်ဘာမှဆန်စားခွင့်မရှိဘူးပြင်းစင်ဆိုတာလက်ကပြင်းစင်ခက်မြေခွက်တစ်ခွက်ဖူးတော့မရှိဘူးအခုနေလို့လားအဲအဲလက်ပြင်းစင်မမှဘူးဗျာအသက်ရှင်နေတာဟုတ်လားကျမကောင်းကောင်းနဲ့နေနိုင်နေနိုင်တဲ့သူကြီးကိုမိသားသူနဲ့နေနေထိုးနေနေကျင်တာအဲနားလေလားနော်တချို့ပြောကြတယ်တချို့ကဘာလို့ပြောအပေါ်မှာတော့ဘောမှာပြောဘေးမှာလုံနေတာမသိတဲ့ကောင်သွားပြောခင်ဗျားတို့ရဲ့နောက်ကျောင်းနေခင်ဗျားတို့ရဲ့အရာတွေတနိုင်ငံလုံးမှာကျွန်တော်တို့ကြီးအများကြီးပဲအဲသိလား2021မတိုင်ခင်ကခင်ဗျားကြားဘူးသလားနော်ကလပ်ဘက်မှာရေခွင်းဖြစ်တော့တဲ့ကျတို့မှာရှိပြီသားအဲနော်တိုင်းပြည်တို့အသက်ပေးမဲ့လူတွေအများကြီးခုခုလုံးဝစ်သွားတာဘာကြောင့်ဝစ်သွားလဲခင်ဗျားတို့အောက်တန်းသားကောင်တွေရှိလို့အကုန်လုံးအမှန်တရားကိုလုံးတဲ့နော်အမှန်တရားကိုလုံးတဲ့လူတွေအားလုံးကငြိမ်သွားပြီးတော့နေသွားတာဥပိ္ပခါကိုပြုတ်သွားတာเออเนาะอัมพันเตียลุกแต่หลูนี่งตั้วแต่แหละเนาะเออตะเกลุกแต่หลูเนี่ยอุปิคาดิปลุตั้วพี่เออทีล่ะเค้าก็บอกเลยมีมาตะเกลุกนี่แหละหลูอ่ะปะสะยะลุกนี่แหละกองนี่แหละสิเนี่ยอืมตะเปเปอุปิคาปลุตั้วพี่ทีล่ะบาจอกปลุตั้วแหละเราบอกเนี่ยสกาวโตตีแต่กองนี่ตีเลยทีล่ะตีแต่หลูนี่ตีเลยนายงานเยยองๆอโยตาเยยองๆกองนี่ไม่ตีอูอืมเราบอกเนี่ยสกานี่อ่ะตะเกลุกนี่แหละกองนี่ตีเลยเออไอ้โหลุกนี่แหละกองเนี่ยโจโจชิงจินเนี่ยโจโจเป๋อเนาะยังไม่คงอูโจโจอ่ะเออเดี๋ยวกูเดี๋ยวลาပြောเลยกูเม้นเนี่ยญาไล่มาสู้กูเม้นมาเจอเราก็ขอกินได้เราပြောเสียจ้องมาไม่ใช่อ่ะเค้าไม่รู้ပြောเนี่ยต้มบ่มตะบงรอบเว่มันเนี่ยฮะตะบงรอบก็มีมาติชาติขึ้นนี่แหละฮะเออๆเนาะเราပြောเปลี่ยนชื่อเลยเว้ยอะกูเฉยมานักงานเนี่ยนักงานอะตัวเนี่ยมาชื่อเนี่ยลักขะยาเยจีซงอืมปีเนี่ยนี่มาขึ้นนี่เลยส่วนမျိုးนี้นี่มาลักขะยาเยจีซงอืมเอ้ยเบก้าเบก้านำแม่กว่าเนาะโหจ้าโหลาลิเม้เนาะตะคาเล่หลบไปบ่าหลบไปอ่ะดิอายีเว้ยไอ้เจ้ามาโดนนี่ปาตั้วมั้ยလက်နဲ့တွေပါသွားမယ်ဖြစ်သွားရင်အောက်ခြေကလေးကိုထိုးကြည့်လားသိလားဘာမှမဖြစ်ရင်တော့ဘာမှမဖြစ်ဘူးอืมเนาะဖြစ်သွားရင်ကလေးကိုထိုးကြည့်လားအဲအများကြီးပဲတချို့ဆိုရင်ဂျာတူကမရှိတော့ဘူးအာကျွန်တော်ကတော့မှတ်မှတ်ရရအခုမလုံဖျားပွဲမှာမနေ့ကဆို GMC GMC ကားနေတယ်เนาะအယုတ်ဆက်တွေတင်လာတယ်တကယ်လို့လုံချိုးရေးရဆက်ရမယ်ကျွန်တော်တော့ဘေးတိုက်မှုရဲ့ညီပါအ
ကားရဲ့နောက်ခံထဲမှာနော်မိမလေးယောက်ပေါ်မှာပေါင်တင်ပြီးတော့နော်ရဲဘော်ကယူနီဖောင်းတော့တိုင်ဖို့မတော်ရပက်ကကောင်းနေရကျွန်တော်ဖေးတိုင်မှုရဲ့ညီပါဆိုပြီးတော့စစ်ခွင့်မရှိဘူးသိလားဟာအဲ့ဒီမှာပါသွားပါလိမ့်ကျဟင်ဘယ်သူအဝခံပါလဲအဲ့ဒီဂိမ်းပါကြတဲ့ခေါင်းပေါက်အမမခံဘူးမင်းတို့လုံလုံကြီးပေါ့တယ်ဆိုတာလာတာတကယ်တော့သူတို့ဖုံးချပြီးသားဘယ်ကားဘယ်ကားဘယ်အချိန်မှဖျက်မယ်စစ်ခွင့်မရှိဘူးသိလားအဲ့လိုဟာကြီးအများကြီးပဲနာမည်အလွဲသမားတချို့ကျွန်တော်တို့အာနာရှိတဲ့လူတွေရဲ့အိမ်မှာခရိုနီစီဝိုင်းသမားတွေဝင်ထွက်နေတယ်ဝင်ထွက်နေတော့အဲ့ရကောင်းကြီးကအာကျွန်တော်ကတော့ဘယ်တိုင်မှုရဲ့ညီပါတကယ်လိုက်ကြည့်တော့ဘာမှအမျိုးမတော်ဘူးစီဝါပတ်တည်းအဲအဲနော်အဲ့လိုကြောင့်ဒိတ်တွေမှာလက်နက်တွေပါသွားတယ်အများကြီးပဲအဲနော်အဲ့လိုဒုက္စားတဲ့လူတွေအများကြီးပဲနော်အမှန်တိုင်းပြောရရင်နော်အဲ့မူကြီးစေဝါတဲ့ရာလေအဲ့အကြီးကြီးတွေပဲနော်ရာထူးအကြီးကြီးတွေကတဲ့ရာသူတို့ရဲ့ကားကစင်ခွန်းမရှိဘူးနော်စစ်စဲလို့မရဘူးအဲ့ဒါကြောင့်မူကြီးစေဝါတကယ်အကြီးစားကိုင်းနေလေအဲ့ရာထူးကြီးကြီးတွေပဲနော်ยาทูจี้จี้ดิเว้ยปิดล่ะยังออกชะกะนี่พี่เนี่ยหลูจ้าเนี่ยมาสู่เลยม้องเลยซ่าเลยซ่าขึ้นเนี่ยยาลูกเนี่ยยาลูกเนี่ยปลุกมาจอกดิยาลูกถีไก่มาเลยจอกดิไอ้โกกนี่อ้ายยี้เว้ยเออๆพี่มาอะยาดายาดายောက်เนี่ยกะลีแล้วหละตูดิโกดิต่ายหลุเออโยมมากองเนี่ยตะชู่กีดีวีดีมาตะแตดิพอกเออหึอ้ายยี้เว้ยเนาะตะชู่อ่ะตะชู่ตักขันได้หลูดิเลยไม่เปียวเนี่ยไอ้หลูพี่หลูตักขันได้หลูจรัววันมะเนอูเออดีล่ะวันมะเนอูจรัวอะกูဒီစနေမှာကျတို့တက်မလို့ကနော်တချို့ကြီးဘာဦးမရောက်နိုင်လောက်လိုက်တာမှန်လို့အဲကျတို့ကပြန်လဲဝင်းရံပြီးတာအဲဒီလားအဲ့ကြားထဲမှာစောက်ကြည့်မကောင်းတဲ့ကောင်တော့ကျတို့ကပြောမှာဒဲဖိုက်ကျင်နေဆိုလဲဝဲပိုက်ဝဲလာခဲ့ငင်ကိုမေပခုံးမှာဘာကြီးဖြစ်ဖြစ်အဲ့ဒါကအခုချိန်မှာဘဝမဟုတ်ဘူးနော်အခုနိုင်ငံဘလို့ဖြစ်သွားလဲကျတို့ကအမှန်တရားကိုပြောကြတာနော်ရာထိုးကအခုဘဝမဟုတ်တော့ဘူးတဲ့နော်ယူနီဘောင်းယူခွေပြောခဲ့မြို့ပေါ်တွားကြည့်ရောအရင်လိုတွားကြည့်ပါလားအဲအောက်ကြီးကလေးရစားခင်ဗျားတို့မလေးစားတော့ဘူးတတိယချိန်ဝါးလေးလိုက်ခဲ့အေးနော်နော်ယူနီဖောင်းဝတ်ပြမတိမနော်တိနော်အပွန်ဒီအခက်တင်တယ်နော်သူပြောတာအေးဝတ်စုံတဲ့ယွာသေးကိုတွားကြည့်ပါလားနော်တတိစီယွာသေးလက်ခဲ့ပါလားအေးမိုက်တယ်နော်တတိယချိန်မင်းယွာလေးလိုက်ခဲ့အေးအဲ့လိုစိတ်ခေါ်နေတဲ့တက်မတော်ရဲ့ဂုံသိက်ကလုံးဝမရှိတော့တာဒါပဲဒါပဲစစ်သားဆိုရင်အရင်တော့အဘဦးတန်းရွှေလက်ထက်တို့နော်ခေတော့ဆိုရင်ချစ်လဲချစ်တယ်ကြောက်လဲကြောက်တယ်ယူလဲယူသေးတယ်အဲစစ်သားအမှန်နေစစ်သားစစ်စစ်တွေအဲပေါ်ပေါက်ခဲ့တာအခုကနော်ယူနီဖောင်းကိုမလေးစားတော့ဘူးပြည်သူကဒါပဲလေကြောက်ကောင်းမှလည်းမသိတော့ဘူးဒါပဲလေနော်ပြည်သူတွေကမအားတော့ဘူးပြည်သူတွေမအားတော့ဘူးနော်ပြည်သူတွေနားလည်နေပြီပြည်သူတွေတည်နေပြီအဲ့ဒါကြောင့်အခုအချိန်ကနော်အဲ့စစ်သားရဆုံးနေတာအဲ့အကြောင်းရင်းကတော့အဲ့ဒါပဲနော်အကြောင်းရင်းကတော့အဲ့ဒါပဲအဲ့လိုဖြစ်သွားလေကွာကိုကစီစဉ်နေစနစ်တကျနေပြီးသူဟုတ်ဟာလားဘယ်လိုပုံစံမျိုးနဲ့ပြန်သွားမလဲဆိုတာစီယုံရေနံပါတ်1 Okay okay ဒီနေ့ကတော့ဒီလောက်ပါပဲနောက်ဗီဒီယိုမှာပြန်တွေ့ကြမှာနော်အားလုံးကိုဂျေဆုအများကြီးတင်ပါတယ်